KMU နဲ့ CEO KNU တက်မှတုံးနေမြေညောင်လေးပင်ခရံရွှေကျင်မြို့နယ်ထဲမှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတဲ့အတွက်လူဦးရေ 9,000 လောက်ထွက်ပြေးသိမ်းရှောင်နေရတယ်လို့ဒေတာခန့်တွေကပြောပါတယ်။ဒီအကြောင်းကိုအကြိုက်ကတင်ဆက်ပေးထားပါတယ်။ရွှေကျင်မြို့နယ်ချင်းမှာမတ်လဒုတိယအပတ်ကစတင်ပြီးတိုက်ပွဲတွေဖြစ်ပွားနေတာဒီနေ့အချိန်ထိဖြစ်ပြီးတိုက်ပွဲတွေကြောင်းထွက်ပြေးသိမ်းရှောင်နေရတဲ့ဒေသခံ 9,000 လောက်ရှိနိုင်တယ်လို့ညောင်လေးပင်ခရိုင်ကရင်လူမှုရေးရာဖွဲ့တာဝန်ရှိသူစောအေးစတားကပြောပါတယ်ကျွန်တော်ဒီမနေ့ကတက်ဝဲသားကြားနေရတော့ပဲလက်နေသားတွေလည်းကြားနေရတော့ပေါ့နော်ကျွန်တော်တို့ကပေါ့နော်တက်ဝဲဖြစ်ရတာလက်ရှိလောဆယ်တော့ယူရဖြစ်နေတာတော့ဒီဈာထဲမှာသဘောတရားရှိပါရဲ့ကြားဟိုက9ရက်တပတ်ဝေးချင်9ရက်တပတ်လောက်ရှိပါရဲ့ပေါ့နော်ဒီဈာထဲမှာပြင်တာပေါ့နော်စစ်ကောင်စီတက်နဲ့ KNU လက်အောက်ခံကရင်ကာကွယ်ရေးတပ်တို့အကြားတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ကရင်လူမှုရေးရာအဖွဲ့ကပြောပါတယ်အဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံတွေဟာစစ်ဘေးလွတ်နိုင်မယ့်နေရာဒေသရီဘက်ကိုထပ်ပြေးတင်းရှောင်နေရတယ်လို့ဆိုအေးစတာကဆက်ပြောပါတယ်အေးဖလားဆိုရဗျာအေးဂျီဘော300ကျော်ရှိတယ်ဗျာဒီမှာ300ကျော်ရှိတဲ့ဆိုရင်လူပဲဖြစ်ဖြစ်ဟိုကျွန်တော်တို့ကလို့ထွက်ပြေးတိချောင်သွားတဲ့ဆိုရင်အဲ့ဒီအေးဖလာရွာကိုပဲရွာမှာပြင်ပြနေဆိုရင်လူဦးရေဆိုရင်ဦးဟိုကြားမပါဘူးเนาะစုစုပေါင်းဆိုအားလုံးလူပေါင်း2000ကျော်ရှိတယ်ဗျ။နောက်တစ်ခုကျတော့ချောင်းကျိုးဆိုရင်ပြင်ပေါင်း90ရှိတယ်ဗျ။အဲ့ဒါတရွာလို့ထွက်ပြေးတိချောင်သွားပြီးဆိုရင်ကျွန်တော်တို့လူပဲဖြစ်ဖြစ်အဲ့ဒါဆိုရင်လူဦးရေ1000ကျော်ရှိပါလိမ့်ကြ။အားလုံးစုစုပေါင်းဆို6000 4000ကျော် 5000 ဝန်းကျင်ရှိပါလိမ့်ကြ။အင်းဗလာချောင်းကျိုးပစွန်အိုင်လက်ကောက်ဝပြင်ရေမိုးခိုအင်းကြိုက်အင်းဘွားဝိုင်းကျွန်းဖူးပိုက်ဆန်ရွှေခဲဆုညောင်အိုင်အဆရှိတဲ့ရွာ12ရွာကဒေသခံတွေထွက်ပြေးသိမ်းရှောင်နေရတာဖြစ်တယ်လို့အမိမဖော်လူတဲ့ဒေသခံအမျိုးသားတယောက်ကပြောပါတယ်အခုတချို့ရောနေစားရစီကြဲပဲနဲ့ပတ်ပြီးတော့ဟိုပြေးကြရတာပေါ့နော်အတိရှိတဲ့နေရာလေးခေါင်းကျောင်းတော့ကတော့ဟိုတချို့ဆူမျိုးရှိတဲ့နေရာလေးလိုက်ပြီးတော့နေကြတာပေါ့လေအဲ့လိုပဲပြီးရတယ်ဆက်နေရလားကြီးလူကြီးတော့ထောင်ကျော်ပါပဲတဲ့နည်းအဲ့ဒီထောင်ကျော်ဆိုလူကြီးတော့3-4ယောက်တော့အတားလေးပဲဒေရခန်တွေကရွှေချင်းမြို့နဲ့မတ်ဘီကျေးရွာဦးစုအရာကြီးကျေးရွာကကြောက်မိုးဖျားဖက်ကိုထပ်ပြေးတင်းရှောင်နေကြရတဲ့သူတွေရှိတယ်လို့စစ်ပေးလူရတခြားကျေးရွာတွေဘက်ကိုထပ်ပြေးတင်းရှောင်ကြတဲ့သူတွေလည်းရှိတယ်လို့ဆိုပါတယ်